ဒီမှာတော့ဗီဒီယိုစီစဉ်လေးကိုအပတ်စဉ်တင်လာနေကနေတောက်ကြနေသည့်တပတ်9ရက်မနေ့ရှိနေ့တိုင်းမှာထုတ်လွှင့်ပေးနေကြဖြစ်ပါတယ်ဒီတစ်ခါမှာတော့အပန်းဖြေရင်ဘဟုတုတရရစီတဲ့ခင်းစဉ်လေးတစ်ခုကိုနောက်တစ်စဉ်ဖွေးရဲ့ဗီလော့ဂ်စီစဉ်မှာတင်ဆက်ပေးထားပါတယ်သူဘေကိုများသွားကလေးဆိုတာကိုတူတူကြည့်ကြအောင်ပါရှင် ဒီစဉ်ဒီနေ့လုံးမဲ့ vlog လေးရတော့တစ်ချိန်ခါတိုင်းလုံနေကြ vlog လေးနဲ့မတူပါဘူးဘာလို့လဲဆိုတော့ဒီစဉ်လုံခဲ့တဲ့နှစ်ပတ်တုန်းကဒီစဉ်ကအရန်နေမကောင်းဖြစ်ပြီးတော့ဆရာဝန်စီသွားတယ်အဲ့ခါမှာဆိုရင်ဆရာဝန်ကဒီစဉ်ပြည်နေရဲ့ယောဂတော်တော်များများအားစိတ်ဖြစ်စီမှုကြောင့်ဖြစ်တဲ့အတွက်ကြောင့်မို့ဒီစဉ်အနာယူဖို့လိုအပ်တယ်လို့အကြံပေးပါတယ်အားကြောင့်မို့ဒီစဉ်ကရန်ကုန်မြို့
new vlog လေးတွေမဟုတ်ဘဲနဲ့အစဉ်ကိုယ်တစီအနာပေးရင်းနဲ့ပေါ့နော်ဘယ်လိုမျိုး activities လုပ်ငန်းစဉ်လေးတွေလုပ်လဲဘယ်လိုဘယ်နေရာတွေကိုသွားလဲဘာတွေကိုစားလဲဆိုတာကိုတစဉ်ကအေးတစီတင်ဆက်ပြသွားမှာဖြစ်ပါတယ်အခုတစဉ်ကဒေတာအထွက်အစားအသောက်တွေကိုစားဖို့စောင့်နေပါတယ်ဒီမှာရှိတဲ့စားသောက်တွေတော်တော်များများကတန့်ရှင်းလက်ဆက်ပြီးတော့ organic food ဖြစ်တယ်လို့ပြောရတဲ့အတွက်ကြောင့်အဲ့ဒါကိုသတင်းစားဖို့စောင့်နေပါ။ဂျာကာကိုရခာတိချောဖြစ်ပါတယ်။ဂျာကာတော့တောချက်သားဖြစ်ပါတယ်။ဂျာကာတော့ခင်းချင်းတိငပိချက်ဖြစ်ပါတယ်။ဂျာကာမြစ်ချောက်တုတ်ဖြစ်ပါတယ်။ဂျာကာတော့ဒိုင်ရင်ကောက်ရွက်ကျော်ဖြစ်ပါတယ်။ဂျာကလေးစားတော့ချက်သားတလပုတ်ဖြစ်ပါတယ်။ဆိုတော့ကုန်လုံးကတကယ်ဒီကအစားအစာလေးဖြစ်ပြီးတော့အရင်ကိုတက်ရှင်လက်ဆက်မဲ့ပုံပေါ်ပါတယ်။ဒါဆိုရင်စားလိုက်မှာနော်။ဒါဆိုရင်အခုအစားအသောက်တွေကိုစားစားပါတော့မယ်။ဒါဆိုရင်အခုပဲအင်ဂျင်လေးပြောင်းဖို့လိုက်ရတယ်။ဘာလို့လဲဆိုတော့တဖြည်းဖြည်းအေးလာတဲ့အတွက်ကြောင့်မို့အပေါ်ထဲမှာလည်းလေယာတိုက်တဲ့အတွက်ကြောင့်မို့စားရင်လည်းအဖျားတက်သွားမှာစလို့ပေါ့နော်။Hello my good morning ba ဒီခုဆိုရင်မနက်9:00နာရီရှိပါပြီချက်ကလေးတွေတော့နာဆိုတော့အခုဒီနေ့အစဉ်ပြေကိုသွားမလဲဘာလို့လုပ်မလဲဆိုတော့တခုမှစီစဉ်နာခြင်းမရှိဘူးဘာလို့လဲဆိုတော့ဒီစေကဒါကအနားယူတဲ့ trip ဆိုတော့အခုကူတာတဲ့အခီးစဉ်လေးဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကိစ္စတွေအများကြီးကိုမစဉ်းစားထားဘူးဒီစေစိတ်ကူပေါက်ရပဲသွားမယ်လို့စိတ်ကူထားပါတယ်အခုကတော့လက်ဖက်ချံကိုရောက်ပါပြီဆိုတော့ရာသီဥတုအရန်ကိုတာရတယ်ပြီးတော့ဒီနားမှာရှိတဲ့အဲတောင်တွေကလည်းအများကြီးပဲပေါ့နော်အရန်ကိုလှပတဲ့နေရာလေးတခုဖြစ်ပါတယ်ဆိုတော့သစဉ်တို့ဒီနေရာမှာသစဉ်တို့တောင်တွေကြလက်ဖက်တွေစားနေကြလက်ဖက်တွေကိုလာခူးတဲ့နေရာလေးတခုဖြစ်ပါတယ်ပြန်ဒီပင်ဖြစ်ဖို့ကအနည်း20လောက်ဆောက်ရတယ်လို့ကျွန်မကိုဒေတာခန်အဲ့လေးညုံကရှင်းပြပါတယ်ပြီးတော့ဒီလက်ဖက်ပင်ဒီပင်ကလည်းပေါ့နော်အောင်မြင်သွားတဲ့အခါမှာဆိုဒီစင်းတို့တသက်လုံးကူစားလို့ရပါတယ်ဒါကတော့လက်ဖက်ပြိုးပင်ပုံစံလေးပါပြီးတော့ဒီပြိုးပင်ရဲ့အပေါ်မှာအရွက်6နဲ့ကောက်ွယ်ချင်းอ่ะပေါ့နော်ဟိုဘာလဲနေအရန်မလောင်စေဖို့အတွက်နေရန်ပူတဲ့အခါမှာဆိုရင်အောက်မှာရှိတဲ့ပြိုးပင်တသေးလေးတွေကအရန်အနေလောင်ပြီးတော့6တွေ့မသွားအောင်ပေါ့နော်ဒီလိုမျိုးဖုံးနာပါတယ်ဒီအောက်မှာကပြိုးပင်တသေးလေးရှိပါတယ်